မင်္ဂလာပါရှင်ကျမရောဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားမှာပါရှင်ဖအံမြို့မှာလျှက်စစ်မီတနားရီလောက်သာရရှိရာကြောင်းတနားရီတပိုင်းလုပ်ငန်းလုကင်သူတွေအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့စီးပွားရေးလုကင်သူတွေကပြောပါတယ်ဒီသတင်းကိုတော့အောက်ခံပေးပို့ထားပါရှင်ဆရာလာသိပြီနောက်ပါတနိုင်ငံလုံးတိုင်းနာနဲ့လက်စင်မီတွေဖျက်တောက်ခံရပြီးအချိန်ပိုင်းနဲ့လက်စင်မီဖြန့်ဝင်နေတာကြောင့်မိသူတွေကဲကဲမျိုးစုံနဲ့ရင်ဆိုင်ခဲ့ရပါတယ်။ဂီမီနယ်ပန်းအမျိုးမှာ ABC တတ်မှတ်ပြီးတရက်နှစ်ကြိမ်တစ်ကြိမ်ကို2နာရီလက်စင်မီဖြန့်မျိုးနေရကအော်တိုဘာလကစပြီးတစ်ကြိမ်ကို2နာရီသာရရှိတော့တဲ့အတွက်လက်စင်မီအားထားလောက်ကင်နေရတဲ့လုပ်ငန်းတွေအားလုံးအရုံးတွေနဲ့ရင်ဆိုင်နေရတယ်လို့စီးပွားရေးလောက်ကင်နေသူတွေကပြောပါတယ်။အကိုမီးနဲ့ပတ်သက်တဲ့အရာအလုံးကဒုက္ခရောက်တာပေါ့။နောက်မီးစက်တွေပြီးဝယ်ရတယ်။မီးစက်တွေကြတော့လည်းအရင်တော့6သိန်းနဲ့အခုက7သိန်း15သိန်းအဲ့လိုမျိုးတွေပြီးနေရတယ်။နောက်ပြီးတော့ဒီဇယ်တွေဓာတ်တွေကလည်းဈေးကြီးတဲ့အခါကျတော့အရှုံးပေါ်တာပေါ့။အဲ့မျိုးမီးနဲ့ပတ်သက်ပြီးတော့အခုဆိုရင်မီးနဲ့ပတ်သက်ပြီးလုပ်လို့ရတဲ့အလုပ်တွေကိုအကုန်ရှောင်ပြီးတော့လုပ်နေရတယ်။ဟိုညာအိတ်တော့အိတ်လို့မရဘူး။ဟိုငုတ်တုတ်တွေထိုင်နေရတယ်နေတာအပူလုံးမီးတွေကလည်းပြက်ဆိုတော့ပြောမစမ်းတော့ကျမတို့လက်စမီကိုမအားကိုတော့ဘူးလေ။လာချင်းလဲလာမလာချင်းလဲနေကိုနီကိုဟန်နဲ့ပဲဖြည့်ချင်းနေရတာကြီးဖြစ်တာပေါ့။ပြောမစမ်းဆိုရင်ဟိုအားကိုလို့လည်းမရတော့ဘူး၊ညှို့လင်းလို့လည်းမရတော့ဘူးလေ။အဖြစ်နေရ။နိုင်ငံရေးခြေနေလက်စမီပြတ်တော့တာ73စီဈေးကြီးမြင့်တာ၊ကုန်စည်လုံးကြီးမြင့်တာတွေကြောင့်ဖန်မျိုးဆက်မှုစုံမှာရှိတဲ့စေယုံကြီးတွေပါဝင်၊တပိုင်းနိုင်ငံလုပ်ငန်းလုပ်ကင်သူတွေဟာလုပ်ငန်းလည်းပတ်ရမှာရှုံးပေါ်တာကြောင့်စေယုံတို့ချို့ရနာလိုက်ရတာတွေရှိပါတယ်။အဲ့ဒီလိုစက်ယုံလေးရနာလိုက်ရတဲ့အတွက်လုံသမားချုပ်ဟာပြပသွားရလောက်ကင်သူရှိပြီးလုံသမားများစုဟာလုံလက်မဲ့တွေနဲ့ရင်ဆိုင်နေရပါတယ်။တပိုင်းတိုင်းလောက်ကင်သူအနေနဲ့အစင်းမျိုးလည်းပတ်နေရတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်။ဟိုရေဒီယိုမှာကျွန်တော်ရောက်လာတယ်။ဟုတ်ရေဒီယိုမှာဒီလိုအခါကြရလဲနှစ်နာရီအပြင်းရအောင်လေအပြင်းရတော့ဒီလိုလေတစ်ခါကြတင်လာတော့ရော။ညာသူကပြက်ကိုပြန်လို့လေပေါ့ဖို့တွေ့ရ။နိုင်ဝဲတော့ဆက်ဆက်ပြီးရတယ်။ပြန်နူးတော့ကြတယ်ကျကနိုင်ဝရပြန်ပိုက်မြတ်မအောင်သူကနိုင်ဝရအခြေပြန်ကြတော့အစီအပြေစွဲလုံးရတော့ဗောလေကိုရသူဝဲတွေ့ရတယ်ကိုမရှိတဲ့နေပါလေကိုကိုရမိသားစုရဲ့အဲအားဒီတောင်းနေကြတယ်ဒီလိုဦးစားပြီးတော့လုံးတော့ကျန်တဲ့ဥစားတော့ကျန်တဲ့ကလည်းကျန်တော့မကျန်တဲ့ကလည်းလင်းတော့ရပါဘောအိမ်မစားဘူးလို့ရတယ်ဒီဘက်လေးပတ်နေတယ်ဒါအပြင်လူမှုကွန်ရက်လောက်ဆောင်နေတဲ့လူမှုကွန်ရက်အသင်းတွေဟာအရေးပေါ်ကစားအတွက်အောက်ဆီဂျင်ထုတ်လုပ်ရမှာလက်စမီကိုအားထားလောက်ကင်ရတာဖြစ်ပြီးလက်စမီပြတ်တောက်တာတွေကြောင့်ခက်ခဲတွေရှိတယ်လို့လူမှုကွန်ရက်အသင်းတွေကပြောပါတယ်။အကျွန်တော်တို့ကကျွန်တော်တို့ကပူဆိုကျွန်တော်ကအောက်ဆီဂျင်ရှိနေတာကိုဆက်ချက်ကြတော့ဆရာရဲ့ဘုရားဘယ်လိုပြောမလဲ။ဥမာဟိုအချိန်ကဥသာသူပြေးရတဲ့ဟိုတိုင်ဒီပဲတိုင်းဝင်လို့ရှိတော့ပြဿနာမရှိဘူးပေါ့ဟိုသူပြရတဲ့ဟိုတိုက်တူပဲတိုင်းမဝင်တဲ့အခါကျတော့ဒီဟုတ်ကဲ့အောက်ဒီရင်ရှိတော့သူဟိုဒီမော့ဒီကျွန်တော်လည်းမ EPC နဲ့တော့မေးရတော့ပေါ့ဒီဘယ်လောက်ရှိဘယ်လောက်ရှိမှတ်မယ်ပေါ့အဲ့ဒီမှန်တဲ့ကျင်ကျွန်တော်အောက်ဆီဂျင်လုပ်ငန်းတွေဆောင်ရွက်လိုက်တာပေါ့အောက်ဆီဂျင်တွင်းလာလို့ပါလို့ပေါ့အဲ့လိုမျိုးအာနာမသိငင်ကဂေမီနီအတွင်းနိုင်ငံသားပိုင်စက်ရုံလုပ်ရုံ900ကျော်နိုင်ငံသားပိုင်စက်ရုံ300ရှိပြီးလူသမားပေါင်း6500ကျော်ဝင်ရောက်လှုပ်လှုပ်နေပါတယ်အခုနိုင်ငံသားပိုင်စက်ရုံ3ရုံလုံးဝပိတ်သိမ်းခဲ့တာကြောင့်လုံသမား6500ကျော်ဟာအလုပ်ရနာခဲ့ရတယ်လို့တပိုင်းတွင်စီးပွားရေးလုပ်ငန်းတွေကရနာခဲ့ရတဲ့အတွက်ကြောင့်အခြေခံလူထမ်းသားတွေဟာအလုပ်လက်မဲ့လုံးမြင့်တက်လာပြီးနေထိုင်စားသောက်ရေးအတွက်ခက်ခဲနေတဲ့ရေဆိုင်နေရပါတယ်ကျွန်တော်အောင်ခန့်ဟောရန်ကုန်တိုင်းအရှိတကုံမြို့နယ်မှာရှိတဲ့ရက်ွက်နဲ့ရွာ15ခုကျော်မှာအော်တိုဘာလ19ရက်နေ့ကနေစပြီးငမိုးရိပ်ချောင်းရေထိန်းတကားကနေရေပိုရှင်လာတဲ့အတွက်လူနေအိမ်တွေထဲရေဝင်ရောက်မှုများပြခဲ့ပြီးအိမ်နောင်စု9000ကျော်ရေပေးတဲ့ကစားနပ်ရိက္ခာတွေလိုအပ်နေတယ်လို့ရန်ကုန်မြို့ခံကယ်ဆယ်ရေးအသင်းတွေကပြောပါတယ်ပြီးခဲ့တဲ့ရက်ပိုင်းကလဲကူးမျိုးနယ်ထဲမှာရေကြီးခဲ့ပြီးလဲကူးမျိုးနယ်တွေကပြန်ကြတဲ့ရေကငမိုးရိပ်ချောင်းတစ်ချောင်းစီးဆင်းသွားတာကြောင့်လဲကူးနဲ့အနီးဆက်ဆုံးမျိုးနယ်တွေဖြစ်တဲ့အရှိတကုံမျိုးနယ်ထဲမှာရေကြီးခဲ့တာဖြစ်ပါတယ်။ရေဘေးတဲ့အိမ်တောင်စုတွေအတွက်ရေဘေးကယ်ဆယ်ရေးစင်တာတွေဖွင့်လှစ်ထားတာမျိုးမရှိသေးတဲ့အတွက်ရေဘေးလို့ဖုံးရေးချောင်းနဲ့နီးဆက်ရာတွေကိုရွှေ့ပြောင်းထိုင်နေကြရတယ်လို့သိရှိရပါတယ်။ရေကြီးမှုဖြစ်ပေါ်နေပေမဲ့ဆောင်ဝဲဖြေဆိုရဖြစ်တာကြောင့်စာတင်ကြောင်းတွေတော့ပိတ်ထားတာမရှိကြောင်းမြို့ခံပရိုက်တာအသင်းတာဝန်ရှိသူကပြောပါရယ်ရေကြီးတဲ့နေရာကိုရန်ကုန်မြို့ခံကယ်ဆယ်ရေးအသင်းနေနဲ့
Mune Mita Dika Kuni Gese Bini Jabi, Yebidin to Redwe, Sansi Sa Luran Murishi Nibeme, Chapu Sata Luma Yadijang, Dajang Sanega, Chowdi Pite, Mok Kauser Done, Athen Chasa Tamemuri, Tawi Dene, Sewari, Enangsung Haran Josalu, and Yelu Tiavarishan. Adovala Sakuyan in Yenivanga, Shemi name Yabang Kokai Mune, Yenla Damashi, Sekosi, Buhas Kango, Gian Puega, Ting by Nangerelu, Gian Shinan Dimisia Diabare, Eri Buhas Kama, Sekosi, Dama, Gozako, Kamaya, Naya, Chausa, Koniga, Tesakan Chatara Pippi, Dibuega, the Nego, Bien Tangega, Sekosi, Baga, Lejane Ponje, Dakai Darabi, Mongo Baganile, Lenadine, Bikamuri, Bilo Kerelu Sobare, Sekosibaga, maybe in Tapoine, said the Pieta Dabong Yabi, Kansin at Dessonid, Druye, Sekosi, a Peshirebago, Lijangani, Bonje Dore Lu, Giae Shidan the Media Biobare. Dagwepi Babi now, Sekosibaga, Dissonu Kaneo Shigabi, Tongyako, a shim Pamigedlu, Lenadi Lenange, Miabiale, things a Yamigay Lutiabarishan. DVO Mintan Jay, now Sonya the Nego, Tensa Pigay Abbe Pipare, Alon Jesu Demarishan, Jimagara Wandiba.